မုတ်ကုံမြို့နယ်မှာ PSLF TNLA အုပ်ချုပ်ရေးဌာနအဖွဲ့က TNEC ကျောင်းသူကျောင်းသားတွေကိုအာဟာရကျွေးမွေးပြီးစေဝါကူတာပေးခဲ့တဲ့တရင်ကိုတင်ဆက်ပေးပါမယ်။တောင်ပြည်နယ်တပ်မဟာနစ်စစ်ဒေသမုတ်ကုံမြို့နယ်ပိန်ပြည့်အုပ်စုစိုင်လင်ကျေးရွာနဲ့ရွှေညောင်ပင်ကျေးရွာမှာရှိတဲ့ TNEC ကျောင်းသူကျောင်းသားတွေကိုမိုဟင်ငါကျွေးမွေးခြင်းနဲ့ကျန်းမာရေးစောင့်ရှောက်မှုတွေပြုလုပ်ပေးခဲ့ပါတယ်။ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF TNLA မုတ်ကုံမြို့နယ်အုပ်ချုပ်ရေးဌာနအမှတ်၁တိုက်နယ်အဖွဲ့က TNEC ကျောင်းမှပညာသင်ယူနေကြတဲ့ကျောင်းသူကျောင်းသား80ဦးကျော်ကိုမိုဟင်ငါအာဟာရကျွေးမွေးခဲ့ကြတာပဲဖြစ်ပါတယ်။ဒါ့အပြင်ဆရာဝန်3ဦးကပညာသင်ကြားနေတဲ့ကလေးတွေကိုယောဂစီစီပေးခြင်း၊စေဝါကူတာပေးခြင်းစတဲ့အကြမ်းအရေးစောင့်ရှောက်မှုတွေပြုလုပ်ပေးခဲ့ပါတယ်။မုတ်ကုံမြို့နယ်အတွင်းမှာမူလတန်းပြနဲ့အလဲတန်းပြဆရာရှာမှမရှိသေးတာကြောင့်အချို့ကျေးရွာတွေမှာကျောင်းပိတ်ထားရတယ်လို့သိရပါတယ်။ကျွန်တော်ကမိုင်းဖို့ခရပါ